မင်္ဂလာပါကျွန်တော်တို့ MM Default Channel လေးကနေကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ Channel လေးမှာ Photoshop lesson နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ effect တစ်ခုအကြောင်းကျွန်တော်ထပ်ပြောပြပေးမယ် Collage effect လို့ခေါ်တဲ့ဒီပုံစံမျိုးပေါ့ကျွန်တော်တို့ရဲ့ဓာတ်ပုံကိုအပေါ်မှာဘောင်လေးလေးနဲ့ပေါ့ Okay ဓာတ်ပုံပုံစံမျိုးဘောင်လေးတွေနဲ့ထည့်ပြီးတော့လုပ်လို့ရတဲ့ effect လေးပါဒီ effect လေးကလုပ်ရတာအရင်လွယ်တယ် Okay เนาะအဲ့ဒီ effect လေးကိုကျွန်တော်အခုဘယ်လိုလုပ်လဲဆိုတာတစ်ချက်ပြောပြပေးပါမယ်အရင်ဆုံးကျွန်တော်တို့ဒီ channel လေးကို subscribe မလုပ်ရသေးဘူးဆိုတော့ကျွန်တော်တို့ channel လေးကို subscribe လေးလုပ်ပြီးတော့ဘေးမှာရှိတဲ့ bell လေးကိုတစ်ချက်နှိပ်ပေးခဲ့ပါ Okay เนาะဒါဆိုကျွန်တော်သင်တန်းစာတွေကိုချက်သွားမယ် Okay ဒါဆိုတာကျွန်တော်တို့ရဲ့ original ပုံလေးပေါ့ဒီပုံကိုကျွန်တော်တို့ကအရင်ဆုံးဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ background နဲ့ကျွန်တော်တို့ဒီပုံမှာရှိရဲ့လူ subject တွေကိုကျွန်တော်တို့ကခွဲမယ် Okay เนาะ background ကတိတ်အရေးမကြီးဘူးဒီ project မှာအဓိကကျွန်တော် subject ကို selection တေချာပေးရလိမ့်မယ် Okay เนาะအခုတော့ကျွန်တော်အခု selection ပေးမယ်ကျွန်တော် layer လေးမှာ lock ရှာနေတဲ့ account နဲ့ကျွန်တော် lock ကိုဖြုတ်လိုက်မယ်ဖြုတ်ပြီးသွားပြီဆိုရင် selection 2ကျွန်တော်ဒီပုံမှာရှိရဲ့ slash and mask နဲ့ပဲသုံးပြီးတော့ကျွန်တော် slash subject selection 2ကိုပဲကျွန်တော်သုံးလိုက်မယ် Okay เนาะဒါဆိုရင်သူက selection ပေးပြီးသွားပြီတကယ်လို့ကိုယ့်ရဲ့ပုံမှာ selection လေးလိုနေတဲ့ဟာလေးရှိတယ်ဆိုတော့ကျွန်တော်ဒီဘက်ဘေးမှာရှိတဲ့ selection 2လေးထဲမှာ plus minus လေးရွေးပြီးတော့တကယ်လို့လိုနေသေးလဲဆိုရင် plus 2လေးကိုရွေးပြီးတော့ဒီမှာလုပ်လို့ရတယ်တကယ်လို့မလိုဘူးဆိုရင်ဒီကောင်လေးကိုနှိပ်ပြီးတော့လဲကျွန်တော်တို့ကမလိုရတဲ့နေရာလေးဖြုတ်လို့ရတယ်ဒါမှမဟုတ် keyboard ကနေ order ဖိလိုက်ရတယ်ဆိုရင်လည်းသူက minus လေးဖြစ်သွားမယ် Okay เนาะဒါဆိုကျွန်တော်တို့ selection ကအခုအဆင်ပြေတဲ့အတွက်ကျွန်တော် okay ပေးလိုက်မယ် Okay မပေးခင်ဒီနားမှာရှိတဲ့ Okay ကျွန်တော်ဒီဘက် property panel မှာရှိတဲ့ output 2ဆိုတဲ့နေရာကိုကျွန်တော်တို့ကသူက default အဖြစ်တာ selection ပေးထားတယ် Okay เนาะဒါကိုကျွန်တော်တို့က new layer ဆိုပြီးရွေးပေးလိုက်မယ်ဒီ selection ကိုကျွန်တော်တို့က layer အသစ် new layer အနေနဲ့ကျွန်တော်တို့က output လုပ်လိုက်မယ် Okay เนาะ new layer ဆိုလုပ်လိုက်တယ်ပြီး okay ပေးလိုက်မယ် Okay ဒါကျွန်တော်တို့ရဲ့ဒီမှာ selection ရသွားပြီOkay เนาะဒီမှာကျွန်တော် selection တီးတန့်လေးရသွားပြီဆိုမှကျွန်တော်တို့ကဘာလုပ်မလဲဆိုရင်အခုတော့ကျွန်တော်လုပ်ခဲ့တဲ့ rectangle ဘောင်လေးတွေဆွဲမယ် Okay rectangle ဘောင်လေးတွေကကိုအစင်ပြမဲ့ site လေးဆွဲနေရတယ်ဥပမာကိုကစတူရန်ဆွဲခြင်းလဲဆိုစတူရန်ဆွဲလို့ရတယ်ဒါမှမဟုတ် circular shape other shape အကုန်ရတယ် Okay အခုကျွန်တော်ဒီ rectangular ကိုမှ color ကိုဒီတိုင်းထားပြီးတော့ကျွန်တော် stroke color ကိုထည့်မယ် stroke color ကိုကျွန်တော်အဖြူရောင်ထည့်မယ် Okay เนาะအဖြူရောင်ထည့်ပြီးတော့Okay ပေါင်းလေးနဲ့ထည့်လိုက်မယ်ပြီးသွားပြီဆိုရင်တခါတည်းကျွန်တော်ကဒီ rectangle ကိုပဲဘာထည့်လုပ်မလဲဆိုရင် Okay ကျွန်တော်ဒီကောင်လေးကို share ထည့်မယ် Okay share ထည့်မယ်ဆိုဒီ rectangle ဆိုတဲ့စာသားလေးပေါ်ကိုကျွန်တော် layer ပေါ်တစ်ပတ်ကလေးနှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုရင်ပေါ်လာတဲ့ layer style ထဲမှာမှကျွန်တော်တို့ drop shadow ဆိုတဲ့ effect လေးကိုထည့်လိုက်မယ် Okay เนาะ drop shadow ဆိုတဲ့ effect ထဲမှာမှကျွန်တော်တို့ effect လေးကိုအရန်အများကြီးမထည့်ဘူး Okay เนาะ opacity အများကြီးမထည့်ဘူးကျွန်တော်တို့နည်းနည်းလေးပဲမသိမသာလေးပဲထည့်လိုက်မယ်ထည့်ပြီးသွားပြီဆိုရင် distance တွေ spread တွေကကျွန်တော်တို့ဘယ်ဘက်ကထားရင်အဆင်ပြေမလို့တစ်ချက်ကြည့်မယ် Okay spread လည်းအရင်မများဘူးဒီလောက်လေးပဲထားထားမယ် Okay size လည်းကျွန်တော်တို့နည်းနည်းလေးပဲထားမယ်ပြီး Okay ပေးလိုက်မယ် Okay เนาะ rectangle တစ်ခုရသွားပြီပြီးသွားပြီဆိုရင်အဲ့ဒီ rectangle ကိုကျွန်တော်တို့က move tool လေးနဲ့ပေါ့ကိုထားခြင်းတဲ့နေရာကိုကျွန်တော်တို့က rectangle ကိုထားမယ် Okay เนาะ rectangle မှာကျွန်တော်တို့ angle တွေပါစောင်းကျင်တယ်ဆိုရင်ဒီ down point လေးမှာကျွန်တော်တို့ move tool ရှိနေတဲ့အချိန်မှာထောက်လိုက်မယ်ဆိုရင်ဒီပုံစံမျိုး curvature များလေးပေါ်နေတဲ့အခါမှာကျွန်တော်တို့က rotation လုပ်လို့ရမယ် Okay เนาะဒါကိုကျွန်တော်တို့ကအဆင်ပြေမဲ့နေရာလေးလိုက်ထားမယ် Okay ပြီးသွားပြီဆိုရင်ကျွန်တော်တို့ enter ဒါမှမဟုတ်ဒီကောင်လေးတစ်ချက်နှိပ်လိုက်မယ် Okay အဲ့ဒီတိုင်းပဲကျွန်တော်ဒီ layer ကိုပဲ duplicate လုပ်သွားမယ် Okay เนาะကျွန်တော်တို့ layer ကို control J နဲ့ duplicate လုပ်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ move tool ရှိတဲ့အခါမှာပဲ order ဖိပြီးတော့ဒီကောင်လေးကိုရွှေ့မယ်ဆိုရင်သူက auto copy ဖြစ်သွားလိမ့်မယ် Okay ဒီပုံစံမျိုးလေးထားမယ် Okayတကယ်လို့ကိုယ့်ရဲ့ပုံကိုနည်းနည်းလှခြင်းလဲဆိုရင်ကျွန်တော်အခုကျွန်တော်လောက်လိုက်တဲ့ပုံစံမျိုးနေရာလေးမရွှေ့ပဲနဲ့ rectangle တစ်ခုချင်းစီကို prioritize လုပ်ပြီးတော့ Okay เนาะ rectangle တစ်ခုချင်းစီကိုကျွန်တော်တို့ကအလေးပေးပြီးတော့တစ်ခုချင်းစီရဲ့ stroke color လေးတွေ stroke width လေးတွေ stroke ပုံစံလေးတွေကိုကစားကြည့်လို့ရတယ် Okay เนาะဒီပုံစံမျိုးလေးတွေလည်းလုပ်ကြည့်လို့ရတယ်ဒါဆိုကျွန်တော်ကအခု rectangle ကိုမှဘယ်လိုလုပ်လဲဆိုရင်တစ်ခုနဲ့တစ်ခုမတူအောင် rotation လေးကျွန်တော်စောင်းပေးလိုက်တယ်တကယ်လို့ကိုကsite လေးတွေလှုပ်ရှင်နေဆိုလဲ site မတူအောင်ထားခြင်းနေဆိုလဲရရနော် Okay ဒါကျွန်တော်အခုအောက်ပိုင်းကိုကျွန်တော်မထားတော့ဒီအပေါ်ပိုင်းလေးနဲ့ပဲကျွန်တော်လုပ်ပြလိုက်တော့မယ် Okay ဒါဆိုအခုကျွန်တော်ဒီမှာ rectangle 6ခုကျွန်တော်ဆွဲပြီးသွားပြီဆိုရင် now step အနေနဲ့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီ rectangle တစ်ခုချင်းစီရဲ့အောက်မှာကျွန်တော်တို့အခုနောက်အောင်ထုတ်လိုက်တဲ့ selection ပေးလိုက်တဲ့ဒီပုံလေး Okay နော်အဲ့ဒီပုံလေးကိုကျွန်တော်တို့ကလုပ်ထည့်မယ် Okay အခု layer 0ဆိုတဲ့ကောင်ဒီ origin နဲ့ကျွန်တော် selection ပေးထားတဲ့ layer ကိုကျွန်တော်က rectangle 1ရဲ့အပေါ်ကျွန်တော်ရွှေ့ရတယ်เนาะဒီမှာเนาะ
rectangle 1ရဲ့အပေါ်ကျွန်တော်ရွှေ့လိုက်တယ်ပုံလေးကဒီမှာပေါ်လာတယ်ပြီးတော့ပြီးရင်ဒီ layer ကိုကျွန်တော်တို့က control J duplicate လုပ်လိုက်မယ်ပြီးတော့ပြီးရင်သူ့ရဲ့အပေါ်မှာရှိတဲ့ rectangle 1 copy ရဲ့အပေါ်ကျွန်တော်ထပ်တင်လိုက်တယ် okay နော်ပြီးတော့ပြီးရင်ဒီကောင်ကိုခုနလိုပဲ control J ထပ်လုပ် copy 2 ထပ်တယ်အဲ့တိုင်းပဲကျွန်တော်တို့ rectangle တစ်ခုချင်းစီရဲ့အပေါ်ကိုကျွန်တော်တို့ရဲ့ပုံကို duplicate လုပ်သွားပြီးတော့ထည့်သွားမယ် okay ပုံဆိုကျွန်တော် selection လုပ်ထားတဲ့ပုံကို duplicate လုပ်ပြီးတော့ထည့်သွားမယ် okay ဒီတိုင်းပဲနောက်ဆုံးပုံနဲ့ကျွန်တော်ပေါ်ထည့်လိုက်မယ်ဒါဆိုကျွန်တော်တို့ရဲ့ rectangle အကုန်လုံးကနောက်မှာရောက်သွားပြီ rectangle တစ်ခုချင်းစီရဲ့အပေါ်မှာဓာတ်ပုံလေးတွေရှိနေလိမ့်မယ် okay နော်ဒီမှာရှိမယ်ဓာတ်ပုံလေးတွေရှိနေလိမ့်မယ်ဓာတ်ပုံကကျွန်တော်တို့ original ပုံမဟုတ်ဘူး background ဖျောက်ထားပြီးတော့ကျွန်တော်တို့ထည့်ခြင်းတဲ့လူပုံစံကိုပဲ selection ပေးထားတဲ့ပုံလေးဒီပုံမှာရှိနေလိမ့်မယ် okay ဒါဆိုရသွားပြီဒါဆိုရသွားပြီကျွန်တော်တို့ now step အနေနဲ့ဘာလုပ်မလဲဆိုရင် clipping mask လုပ်မယ် okay နော်ဒီဓာတ်ပုံကိုကျွန်တော်တို့အောက်မှာရှိတဲ့ rectangle နဲ့ကျွန်တော်တို့က clipping mask လုပ်မယ် okay clipping mask ဘယ်လိုလုပ်မလဲဆိုကျွန်တော်ဒီပုံမှာထောက်ကြည့်နေတဲ့အချိန်ပုံကို right click ထောက်ပြီးတော့ကျွန်တော်တို့က create clipping mask လို့နှိပ်လိုက်လို့ရတယ် okay ဒါဆိုတော့ဒီမှာ clipping mask ဖြစ်သွားပြီအဲ့ဒီအတိုင်းပဲအောက်က layer ကို right click ထောက် create clipping mask လို့နှိပ်လိုက်လို့ရတယ် okay အဲ့တိုင်းပဲကျွန်တော်တို့ကအဲ့လိုမနှိပ်ဘဲနဲ့အထက်ပုံမြောင်ကျွန်တော်ကအခုဒီပုံ layer ပေါ်ထောက်ပြီးတော့ keyboard ကနေ order လေးဖိလိုက် okay နော် keyboard ကနေ order လေးဖိပြီးတော့ကျွန်တော်တို့အောက်မှာရှိတဲ့ rectangle သူနဲ့ clipping low mask layer နဲ့ကျွန်တော်တို့ပုံရဲ့ layer နှစ်ခုကြားဒီမြင်းချောင်းလေးပေါ် order လေးဖိပြီးတော့ mouse pointer လေးတင်လိုက်မယ်ဆိုတော့သူကအခု rectangle ကိုကျွန်တော်ဘေးမှာ down arrow နဲ့ပြရတယ်အဲ့ဒီကောင်လေးကကျွန်တော် clipping mask လုံးမဲ့ shortcut လေးပေါ့ okay အဲ့လိုပုံနေရှင်မှာကျွန်တော်တစ်ချက်နှိပ်လိုက်ရုံပဲ okay နော်ဒါဆိုသူက auto clipping mask ဖြစ်သွားတယ်ကြည့်ပြီနော် order လေးပြီးတယ်နှိပ်လိုက်တယ် clipping mask ဖြစ်သွားတယ် order လေးနှိပ်တယ်ပြီးလိုက်တယ် clipping mask ဖြစ်သွားတယ် okay clipping mask ဖြစ်သွားတယ် okay clipping mask ဖြစ်သွားတယ်အဲ့ဒီအတိုင်းပဲကျွန်တော်တို့က clipping mask လို့လောက်သွားလိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ပုံက Collage effect ပုံစံမျိုးကိုမှသူက photo ပေါင်လေးတွေနဲ့သူလုပ်လို့ရမယ် okay အဲ့ဒီတည်းမှာကိုကနောက်ထပ်ပို့ပြီးတော့လုပ်ရှင်သေးတယ်ပေါ့ကိုရဲ့ပုံစိတ်တိုင်းမကြသေးဘူးပါလဲဆိုတော့ဥပမာဒီပုံမှာဆိုကျွန်တော်မျက်လုံးလေးတွေပါလေလူနေရဆိုကျွန်တော်တို့ကနေရာတွေပါဒီဟာရွှေ့လို့ရတယ် okay နော်ဒီပုံစံမျိုးရွှေ့လို့ရတယ်တကယ်လို့ okay အခုကျွန်တော်တို့မျက်နှာမှာထားတဲ့ပုံကအောက်ဆုံး layer ရောက်နေတဲ့အတွက်သူကဒီကောင်လေးဖြစ်နေတာဒါကိုကျွန်တော်တို့ကအပေါ်ဆုံးရောက်ရှင်တယ်ဆိုရင်သူနဲ့သက်ဆိုင်တဲ့ layer နှစ်ခုလုံးကို selection ပေးပြီးတော့ဒီနှစ်ခုကိုကျွန်တော်တို့ကအပေါ်ဆုံးတင်လိုက်မယ်ဆိုတော့ဒီပုံစံမျိုးလေးဖြစ်သွားမယ် okay နော်ဒါဆိုမျက်နှာလေးကတည်တံ့ frame လေးနဲ့ဖြစ်သွားလိမ့်မယ်အဲ့ဒီပုံစံမျိုးကိုလိုချင်တဲ့ adjustment အကုန်လုံးလိုက်လို့ရတယ်တကယ်လို့ rectangle မှာကျွန်တော်တို့ shade တွေပါထပ်ထည့်ကြည့်တယ်ဆိုတော့ရတယ်ဒီ rectangle mask လောက်ထားတဲ့ rectangle ပေးမှရှိတဲ့ effect လေးကို double click နှိပ်ပြီးတော့ကျွန်တော် layer style နဲ့မှာကိုလိုချင်တဲ့ style လေးကျွန်တော်တို့ကဒီမှာထပ်ပြင်လို့ရသေးတယ် okay နော်ဒါဆိုအခုကျွန်တော်တို့လိုချင်တဲ့ effect ပုံစံမျိုးလေးရသွားပြီဒီ effect လေးကိုတစ်ချက် try ကြည့်ပါတကယ်လို့ဒီ effect ပုံစံလုပ်တဲ့အခါမှာ error တွေပါတက်တယ်ဆိုရင်ကျွန်တော်တစ်ချက်ပြန်ပြောပေးပါ okay နော်ကျေးဇူးတင်ပါတယ်